အားလုံးမင်္ဂလာပါ Sugar Smart Channel ကိုကျော်ကျော် like ပါတယ်ကျွန်တော်တို့မှတွေ့ရနှစ်ပတ်ကျော်လောက်ကြာသွားပါပြီ။ဘာဖြစ်လဲဆိုတော့ကျွန်တော်အခုမှဒီဒီပတ်မှာဆောင်းပွဲရေကျွန်တော်တခြားကိစ္စရေပြီးတာမလို့ပါ။အခုကတော့ကြောင်းပိတ်သွားပြီဆိုတော့ကျွန်တော်ဒီနောက်အပတ်တွေထဲမှာလည်းပုံမှန် podcast ဆို video တို့ကျွန်တော် share ခြင်းတဲ့ဟာလေးတွေပုံမှန်သင်ပေးသွားအောင်ကျွန်တော်အကောင်းဆုံးစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်။ပြီးတော့ဒီနေ့ video အဓိကရည်ရွယ်ချက်ကတော့ကျွန်တော်ဒီကျွန်တော်တို့စကားပြောနေတဲ့ကျွန်တော်တို့ video တွေကိုပြန်လုံးဝမြန်မာ subtitle Burmese subtitle ကို auto ထိုးတဲ့နည်းကိုကျွန်တော်တို့ sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဓိကကတော့ဘယ်လိုကြောင့်မလဲခု AI ဖွင့်ပြလာတဲ့အကြာပေါ်ကျွန်တော်တို့မြန်မာစကားတွေပါ AI တွေပါဒီကိုချင်မီဒေါ်ရဲ့ဗီဒီယိုကိုလည်းကြည့်ဦးတဲ့သူတွေတိမာပါဒါပေမဲ့ကျွန်တော်အဲ့ဘယ်လိုကြောင့်မလဲကျွန်တော်အခုရိုက်နေတဲ့ဗီဒီယိုကိုပါမြန်မာ subtitle ကိုအော်တိုထိုးရတာကကျွန်တော်လုပ်ထားတာမဟုတ်ပါဘူးဒီ CapCut ဆိုတဲ့ application နဲ့ကျွန်တော်အော်တိုလုပ်ထားတဲ့အားလေးပေါ့အဓိကကတော့ဒါဘယ်လိုလုပ်ရလဲဆိုတော့ကျွန်တော် viewer တွေနဲ့ကျွန်တော် audience တွေကိုကျွန်တော်တစ်ချက် share လုပ်ပေးခြင်းဖြစ်ပါတယ်။အဲဒါဆို let's get to the video guys ။အဲဒါဆိုကျွန်တော်စလိုက်ကြမယ်နော်။ပထမဦးဆုံးကို့မှာဒီ CapCut ဆိုတဲ့ application ရှိဖို့လိုပါတယ်။ကျွန်တော်က MacBook user ဆိုတော့ app store နဲ့ already download ဆွဲလို့ရပါတယ်။ app store ဘယ်လိုရောက်မလဲ iOS မသုံးတဲ့လူတွေကကြာတော့ Windows ဆိုရင်ကျွန်တော်အထင် Google ပါညာမှာ download ဆွဲပြီးတော့ link လေးရှာပြီး download ဆွဲလို့ရပါတယ်။အဲဆိုပထမဆုံးကျွန်တော်ဒီ app ဖွင့်ထားတာရှိတော့ကျွန်တော်ဖွင့်ထားတဲ့ app တွေဝင်လိုက်မယ်။process တော့အရင်ရွှေ့ရှင်းပါတယ်ပထမဆုံး step ကကြတော့ကိုလုတ်ချင်တဲ့ video select လုပ်ပါဒါကြတော့ကျွန်တော်အခု content ရိုက်နေတာဖြစ်တယ်လို့ဒီ content လေးကိုကျွန်တော် select လုပ်လိုက်တယ်တခြားနေပြီးွားရတယ်ဒီ text ဆိုတာကိုနှိပ်ရမယ်ပြီးွားရင် spoken language ဆိုတာကကျွန်တော်အခုစကားပြောွားတဲ့စကားဘာသာစကားလေးဆိုတာပြောတာပါအဲ့ဘာသာစကားမှာကျွန်တော်ကပုံမှန်ဆို english ဖြစ်နေတယ်ဗျာဟုတ်ပါဘူး detect language ဖြစ်နေတယ်သူကကျွန်တော်တို့ဘာသာစကားကို auto detect လုပ်ပြီးတာဒါပေမဲ့ကျွန်တော်က Burmese ဆိုတော့မြန်မာစကားဆိုတော့မြန်မာစကားကိုနှိပ်လိုက်တယ်နှိပ်ပြီးသွားတာ ਨੇ generate ဆိုတာလေးကိုနှိပ်လိုက်ရုံပါပဲဗျပြီးွားရင်တစ်ချက်ဆောင်းရမယ်ပြီးွားရင်ကျွန်တော်တို့ font size အရင်သိနေရောဖတ်လို့မရဘူးမကြတော့ font size ကိုကိုလိုချင်တဲ့အရွယ်အစားတစ်ချက်ပြောင်းလိုက်တာ ਨੇ အဆင်ပြေသွားပါပြီဒါကျွန်တော်ပုံမှန်ဆိုတစ်ခုပြမယ်ဗျဒီမှာအခုတော့တော်တော်အဆင်ပြေသွားပြီညာသွားတာလုံးဝကျွန်တော်တစ်ချက် play လုပ်ပြမယ်ပေါ့ video ကိုဒါဆိုကျွန်တော်အခုတစ်ချက် play ပြမယ်โอเคเนาะကျွန်တော်အဓိကဟာဒီအချက်လေးကိုတော်တော်တဘောကြတာပေါ့အဲကြောင့်ကျွန်တော်ဒီ viewer တွေလို့ဒီ content creator တွေပါညာတွေဆိုလုံးဝအရင်တော့ဆိုရင်ပြကျွန်တော်တို့ဒီဘာသာစကားလေးထိုးဖို့ကိုပတ်စံပေးပြီးတော့သူများတွေကိုခိုင်းရတာအခုနောက်ပိုင်းကျတော့ AI တွေထွက်လာတဲ့အရာကျွန်တော်တို့အရင်ရွှေ့ရှင်းသွားပြီပြပတ်စံလည်းလျှောက်မှမကုန်ဘူးကိုယ့်အောက်အချိန်လည်းမကုန်ဘူးပြလုံးဝ at least 10 minute လောက်နဲ့ဒီ auto translation ရာကြီးကစောင်းအောင်ကြောင်းပါပြီအဲကြောင့်ကျွန်တော် viewer တွေကိုဒီနေ့အဲ့လေးဒီကကျွန်တော်လုပ်ပေးခြင်းဖြစ်ပါတယ်။အဲဆိုရင်ကျွန်တော်ကင်မရာလေးဖွင့်ပြီးတော့စကားပြန်ဆက်ပြောပါမယ်။ကဲကျွန်တော်ဒီနေ့ share လုပ်ပေးခြင်းနဲ့အဲဒီကိစ္စကတော့အလောက်ပါပဲ။အဓိကကတော့တမလာကြီး video edit တွေဘာတွေလုပ်နေရသူတွေမှာဒီနေ့မသိသေးတဲ့သူတွေဆိုရင်ညပုံမှန်ဆိုပတ်စံပေးပြီးတော့ကိုယ့်ရဲ့ video ရယ် subtitle ထိုးခိုင်းတဲ့သူတွေလည်းရှင်းအောင်မယ်လို့ကျွန်တော်ထင်ပါတယ်။အဲကြောင့်ဒီနီလန့်လေးကိုကျွန်တော် share လုပ်ပေးခြင်းဖြစ်ပါတယ်။အဓိကကတော့ကျွန်တော်ဒီနေ့ဘာမှအဲ့လောက်ကြီးပြောစရာတော့မရှိပါဘူးအဓိကကတော့ကျွန်တော်ဒီ video ရေပုံမှန်ပြန် update လုပ်ပေးသွားအောင်ကျွန်တော်စူးစမ်းပါမယ်လို့ကျွန်တော်တစ်ချက်ပြောချင်တာပါဒီ video လေးကိုကြိုက်တယ်ဆိုရင် like and subscribe လုပ်ပေးဖို့လည်းမမေ့ချပါနဲ့ကျွန်တော် subscriber 1000ပြည့်ပါတော့မယ်အဲ့ဒါဆိုနောက် video မှာတွေ့ကြပါမယ် see you guys